အလုံးမဲမင်္ဂလာပါရှင် Cliff Fighter YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှာတော့ Freedom for Fair ကြောက်ရွံ့မှုမှလူမြောက်ခြင်းဆိုတဲ့စာအုပ်လေးနဲ့မိတ်ဆက်ပေးချင်ပါတယ်ဒီစာအုပ်ဟာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ရဲ့ဘဝအတွေ့အကြုံတွေနဲ့မိန့်ခွန်းတွေကိုရေးသားဖော်ပြထားတဲ့စာအုပ်ဖြစ်ပါတယ်ဒေါက်တာဆန်းစုကြည်ဟာလွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့သမီးဖြစ်ပြီးဖခင်ရဲ့အာဇာနည်သွေးအဖြစ်ပါလာတဲ့ရရဲတောက်အမျိုးသမီးတစ်ဦးပဲဖြစ်ပါတယ်ဒေါက်တာဆန်းစုကြည်ဟာသူမရဲ့နိုင်ငံနဲ့သူမရဲ့ပြည်သူတွေရဲ့အကျိုးအတွက်သူမရဲ့ဘဝကိုတောင်ပိဆက်ခဲ့ရတူပဲဖြစ်ပါတယ်။ဒေါက်တာဆန်းစုကြည်ဟာ1988ခုနှစ်မြန်မာနိုင်ငံကိုစစ်တပ်ကအာဏာသိမ်းပြီးခင်ကစားလို့ National League for Democracy NLD ပါတီကိုတည်ဆောင်ခဲ့ပြီးနိုင်ငံရေးလောကထဲကိုဝင်ရောက်လာခဲ့သူဖြစ်ပါတယ်။ဒေါက်တာဆန်းစုကြည်ဟာစစ်တပ်ရဲ့မတရားမှုတွေလူအခွင့်အရေးချိုးဖောက်မှုတွေကိုဆန့်ကျင်ဖီဆန်ခဲ့တာကြောင့်အသက်အန္တရာယ်အကြီးကြီးချင်းချောက်ခံရခဲ့ပြီးနောက်နေပေါင်းများစွာနေအိမ်အကျွေးချုပ်ဘဝနဲ့နေထိုင်ခဲ့ရသူပဲဖြစ်ပါတယ်။ဒေါက်တာဆန်းစုကြည်ရဲ့ရေစံတက်တီနဲ့အနစ်နာခံမှုတွေကြောင့်1992ခုနှစ်မှာကမ္ဘာငြိမ်းချမ်းရေးနိုဘယ်ဆုကိုရရှိခဲ့ပြီးဒီကမ္ဘာလုံးကဒီစားရတဲ့အမျိုးသမီးတစ်ဦးဖြစ်လာခဲ့ပါတယ်။ Freedom for Fair စာအုပ်မှာဒေါက်တာဆန်းစုကြည်နိုင်ငံရေးလောကထဲဝင်ရောက်လာပုံစစ်အာဏာရှင်စနစ်ကိုရင်ဆိုင်ခဲ့ပုံတွေကိုဖော်ပြထားပါတယ်။မိမသားတယောက်ဖြစ်ပေမဲ့ကျန်းတန်းတဲ့အာဏာရှင်စနစ်ဆိုရင်လက်အောက်မှာဒီမိုကရေစီခရီးကျန်းကိုရဲရဲဝံ့ဝံ့ရှောက်လန်းခဲ့တဲ့အမျိုးသမီးတယောက်အကြောင်းကိုဒီစာအုပ်မှာလေ့လာနားထောင်ရမှာဖြစ်ပါတယ်။ Freedom for Fair စာအုပ်ရဲ့အနှစ်ချုပ်မှတ်စုကိုတော့အခန်း၃ရဲ့အနေနဲ့ဖော်ပြသွားမှာဖြစ်ပါတယ်။ပထမတစ်ခန်းဖခင်၏အမွေကိုခံယူခြင်း၊ဒုတိယတစ်ခန်းဒီမိုကရေစီရှာဖို့နော်၊တတိယတစ်ခန်းကြောက်ရွံ့မှုနဲ့လူများချင်း၊ကြည့်ဒါဆိုလို့ရှိရင် Clip Fighter YouTube Channel လေးဒေါက်တာဆန်းစုကြည်ထားတဲ့စာအုပ်ကလေးကိုနားထောင်ကြည့်ရအောင်နော်ဖခင်ရဲ့အမွေကိုခံယူခြင်းဒေါက်တာဆန်းစုကြည်ရဲ့အကြောင်းကိုပြောရင်သူမရဲ့ဖခင်ဗိုလ်ချုပ်အောင်ဆန်းအကြောင်းကိုချန်ထားခဲ့လို့မဖြစ်ပါဘူးဒါကြောင့်ဒီအခန်းမှာဒေါက်တာဆန်းစုကြည်ရဲ့ဖခင်ဖြစ်တဲ့ဗိုလ်ချုပ်အောင်ဆန်းရဲ့အကြောင်းကိုစတင်ဖော်ပြသွားမှာဖြစ်ပါတယ်မောင်အောင်ဆန်းကို1915ခုနှစ်နှမောင်းမြို့မှာဝင်ဖွားခဲ့ပါတယ်မောင်အောင်ဆန်းဟာနှမောင်းဘူရင်ကျောင်းတော်မှာအချိန်ငယ်ပညာရေးသင်ကြားခဲ့ပြီးအသက်13နှစ်အရွယ်မှာရေနံချောင်းအမျိုးသားကျောင်းကိုတက်ရောက်ခဲ့ပါတယ်အဲ့ဒီအချိန်မှာမြန်မာနိုင်ငံဟာအင်္ဂလိပ်တို့ရဲ့ကိုလိုနီလက်အောက်ခံနိုင်ငံတစ်နိုင်ငံဖြစ်ခဲ့ပါတယ်။အမျိုးသားကျောင်းတွေဟာအင်္ဂလိပ်အစိုးရတမတ်ပြဋ္ဌာန်းထားတဲ့တက္ကသိုလ်ပညာရေး Atwoodbury ကိုစန့်ကျင်ရာကနေပေါ်ထွက်လာတာဖြစ်ပါတယ်။အောင်ဆန်းဟာအမျိုးသားကျောင်းမှာတက်ရောက်နေစဉ်ကတည်းကဗြိတိရှနယ်ချဲတွေကိုပုံကံမောင်းထုတ်ဖို့ဤအမျိုးမျိုးကိုကြံစည်နေခဲ့သူဖြစ်ပါတယ်။မောင်အောင်ဆန်းဟာ1932ခုနှစ်မှာတက္ကသိုလ်ဝန်ဆောင်မှုဘက်ကိုအေးအဆင်းနဲ့အောင်မြင်ပြီးရန်ကုန်တက္ကသိုလ်ကိုပညာသင်ဖို့ရောက်ရှိခဲ့ပါတယ်။အောင်ဆန်းဟာကျောင်းသားနိုင်ငံရေးကိုဒီဇိုင်းမမတ်လုပ်ကိုင်ခဲ့ပြီးကျောင်းသားကုမတမကရဲ့အမှုဆောင်တက္ကသိုလ်ဖြစ်လာခဲ့ပါတယ်။1938ခုနှစ်မှာတော့ကိုအောင်ဆန်းဟာကျောင်းကထွက်ပြီးလူငယ်တွေရဲ့ဖွဲ့စည်းထားတဲ့ဒုဗမာအစည်းအရုံးကိုဝင်ရောက်ခဲ့ပါတယ်။ဒီအစည်းအရုံးမှာလူငယ်တွေကိုတခင်တက်ပြီးခေါ်ဝေါ်တာကြောင့်ကိုအောင်ဆန်းကနေတခင်အောင်ဆန်းဖြစ်လာခဲ့ပါတော့တယ်။1940ဩဂုတ်လမှာတခင်အောင်ဆန်းဟာဗြိတိရှတွေကိုတော်လှန်ဖို့အတွက်တရုတ်ပြည်ကိုတင်မောနဲ့ထောက်ခခဲ့ပြီးကွန်မြူနစ်တွေနဲ့ဆက်သွယ်ဖို့ကြိုးစားခဲ့ပါတယ်။ကွန်မြူနစ်တွေနဲ့မတူခဲ့ရပေမယ့်ဂျပန်ကိုယ်စားလှယ်တစ်ဦးကသူတို့ကိုတိုကျိုမှာရှိတဲ့ဘူမူဂျီဆူဆူကီကိုပို့ပေးလိုက်ပါတယ်။အဲ့ဒီအချိန်ကဂျပန်ရဲ့အကူအညီကိုယူတည်မယူတည်ပြည်တွင်းမှာအယူအဆကွဲပြားခဲ့ကြပေမယ့်တခင်အောင်ဆန်းကတော့ရတဲ့နေရာကနေအကူအညီယူပြီးနောင်ဖြစ်လာသမျှကိုမီးစင်ကြီးကမယ်လို့ဆုံးဖြတ်ခဲ့တာကြောင့်ဘူမူဂျီဆူဆူကီနဲ့သဘောတူညီမှုရရှိခဲ့ပါတယ်။1942ခုနှစ်ဖေဖော်ဝါရီလမှာတခင်အောင်ဆန်းမြန်မာပြည်ကိုပြန်လာရောက်ရှိခဲ့ပါတယ်။ဂျပန်တွေဟာအင်္ဂလိပ်ကိုတော်လှန်မဲ့ဗမာတော်လှန်ရေးတပ်မတော်တွေအတွက်လက်နက်နဲ့ငွေကြေးထောက်ပံ့ပေးမှဖြစ်တယ်လို့လက်ရေးစင်လူငယ်တစုကိုလည်းစစ်တင်နှံပေးမှဖြစ်ပါတယ်။ဒီစစ်တင်နှံအတွက်လူငယ်အယောက်30ကိုရွေးချယ်ခဲ့ပြီးဒီလူငယ်တွေဟာနောက်ပိုင်းမှာရဲဘော်3ကြိမ်လို့ထင်ရှားလာခဲ့ပါတယ်။ဒါပေမဲ့ဒီလူငယ်တွေကိုရွေးချယ်တဲ့အခါမှာအကျဉ်းချခံနေရတဲ့အမျိုးသားကောင်းဆောင်တွေမပါဝင်နိုင်ခဲ့တယ်လို့အများသဘောတူညီမှုအပေါ်မူတည်ပြီးရွေးချယ်ခဲ့တာကြောင့်နောက်တစ်ချိန်မှာအချင်းချင်းကြားစိတ်ဝမ်းကွဲစေမဲ့မျိုးစေ့ကိုပြုလိုက်တယ်လို့တော့ဖြစ်သွားခဲ့ရပါတယ်။မကြခင်မှာပဲတခင်အောင်ဆန်းဟာသူရဲ့အနစ်နာခံမှုခေါင်းဆောင်ပိသားမှုနဲ့တတူရှိမှုတွေကြောင့်ဗမာကာကွယ်ရေးတပ်မတော်ရဲ့စစ်တင်နာပတိတို့ဗိုလ်ချုပ်အောင်ဆန်းဖြစ်လာခဲ့ပါတယ်။ဗမာကာကွယ်ရေးတပ်မတော်ဟာဗြိတိရှတွေကိုတော်လှန်နိုင်ခဲ့ပေမယ့်မြန်မာနိုင်ငံဟာအင်္ဂလိပ်ထက်ဆိုတဲ့ဖက်ဆစ်ဂျပန်တွေရဲ့လက်အောက်ကိုတော့ကျရောက်သွားခဲ့ရပါတယ်။1942ခုနှစ်လောက်မှာဗမာလွတ်လပ်ရေးတပ်မတော်တွေကတာဝန်မဲ့လူတွေရဲ့လုပ်ရဲကြောင်းကရင်လူမျိုးတွေနဲ့လည်းပဏိပခဖြစ်ခဲ့ရပါတယ်။တိုင်းရင်းသားတွေနဲ့ဆက်ဆံရေးကောင်းမွန်အောင်အမြဲကယူဆိုင်ခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းဟာကရင်လူမျိုးတွေရဲ့အဆင်ပြေအောင်ပြန်လည်ကြိုးစားခဲ့ပြီးဗမာတပ်မတော်တွေမှာကရင်တပ်ရင်းတစ်ခုဖွဲ့စည်းပေးခဲ့ပါတယ်။1945ဩဂုတ်လမှာဖက်ဆစ်စန့်ကျင်ရေးပြည်သူ့လွတ်မြောက်ရေးအဖွဲ့ချုပ်ဖာစာဖာလာအဖွဲ့ကိုဖွဲ့စည်းခဲ့ပြီးဖက်ဆစ်ဂျပန်တော်လှန်ရေးကိုစတင်နိုင်ခဲ့ပါတယ်။ဖာစာဖာလာအဖွဲ့ရဲ့အောင်မြင်မှုနဲ့အတူဗိုလ်ချုပ်အောင်ဆန်းဟာလည်းမြန်မာပြည်သူ့တရက်လုံးကထောက်ခံအားပေးတဲ့ခေါင်းဆောင်တစ်ယောက်ဖြစ်လာခဲ့ပါတယ်။
ဒါပေမဲ့အဖွဲ့ချုပ်တဲက community ward ကိုလက်ခံသူတွေကတော့ LNI community ward party နဲ့ LNPU community ward party ဆိုပြီးတော့ခွဲထက်သွားခဲ့ကြပါတယ်1948ခုနှစ်ဇန်နဝါရီလမှာအောင်ဆန်းအက်တလီစာချုပ်ကိုပြည်တိရှာတို့နဲ့ချုပ်ဆိုခဲ့ပြီး1948ခုနှစ်ဖေဖော်ဝါရီလမှာပင်လုံစာချုပ်ကိုတိုင်းရင်းသားတို့နဲ့ချုပ်ဆိုနိုင်ခဲ့ပါတယ်။ဒါပေမဲ့လည်းဗိုလ်ချုပ်အောင်ဆန်းဟာမြန်မာနိုင်ငံလွတ်လပ်ရေးရခဲ့ပြီး1949ဇူလိုင်လ19ရက်နေ့မှာလှုပ်ကြံခံခဲ့ရပါတယ်။လှုပ်ကြံခံခဲ့ရချိန်မှာအသက်32နှစ်သာရှိနေသေးတဲ့ဗိုလ်ချုပ်အောင်ဆန်းဟာသူကြိုးစားခဲ့တဲ့လွတ်လပ်ရေးရဲ့အသည့်ပွင့်ကိုတော့ခံစားခွင့်မရခဲ့သေးပါဘူး။လည်ရရပြီးနောက်ပိုင်းပါလီမန်စနစ်ကိုကျင့်သုံးခဲ့တဲ့မြန်မာနိုင်ငံဟာစီးပွားရေးတက်တက်ပြီးကျေပွားတဲ့နိုင်ငံတစ်နိုင်ငံဖြစ်လာခဲ့ပါတယ်။ဒါပေမဲ့လည်း1962ခုနှစ်မှာပိုချိုကြီးဦးနေဝင်ကဦးနုအစိုးရကိုဖြုတ်ချပြီးစစ်အာဏာသိမ်းကဆိုရှယ်လစ်တပါတီအာဏာရှင်အစိုးရစစ်ကိုကျင့်သုံးခဲ့ပါတယ်။ပြည်သူတွေရဲ့စီးပွားရေးလုပ်ငန်းနဲ့ဈေးဆိုင်တွေကိုအစိုးရကပြည်သူပိုင်သိမ်းခဲ့တယ်လို့ကောက်ပဲတည်နိုင်ရောင်းဝယ်မှုတွေကိုလက်စတက်ကချုပ်ကင်လာခဲ့ပါတယ်။ဦးနေဝင်းရဲ့တပါတီဆိုရှယ်လစ်စနစ်အောက်မှာစီမံအုပ်ချုပ်မှုအလွဲမှားတွေနဲ့လက်ပေးလက်ယူမှုတွေကြောင့်မြန်မာနိုင်ငံရဲ့စီးပွားရေးဟာချစ်ချုံကျသွားပြီးတိုင်းပြည်ဟာလည်းပျက်စီးသွားခဲ့ရပါတယ်။အနှစ်သာရမရှိတဲ့အာဏာရှင်စနစ်ဆိုအောက်မှာ25နှစ်ကျော်နေခဲ့ပြီးတဲ့နောက်1988ခုနှစ်မှာတနိုင်ငံလုံးပါဝင်တဲ့အရေးခင်ဖြစ်ပေါ်ခဲ့ပြီးပြည်သူတရက်လုံးဟာဒီမိုကရေစီစနစ်ကိုတခဲနဲ့တောင်းဆိုခဲ့ကြပါတယ်။အဲ့ဒီအချိန်မှာနိုင်ငံသားမှနေထိုင်ပြီးအိမ်အောင်ကြနေတယ်ဒေါ်အောင်ဆန်းစုကြည်ဟာလည်းကျမရေးမကောင်းတဲ့မိခင်ကိုပြုစုဖို့မြမပြည်ကိုပြန်ရောက်နေခြင်းဖြစ်ပါတယ်။ပြည်သူတွေရဲ့အရေးကိစ္စကိုခေါင်းမဆောင်နိုင်တဲ့ဒေါ်အောင်ဆန်းစုကြည်ဟာအဲ့ဒီအချိန်ကစလို့နိုင်ငံသားမှရှိတဲ့ခင်မွန်းတဲ့တာဏီယာကိုဆုံးခွာပြီးဒီမိုကရေစီခရီးကျမ်းကိုစတင်ချောင်းလန်းကသူ့အဖေရဲ့တော်လှန်ရေးအမွေကိုဆက်ခံခဲ့ပါလို့ရတယ်။အခန်းနဲ့ဒီမိုကရေစီရှာပုံနော်။ဒီအခန်းမှာတော့ဒေါ်အောင်ဆန်းစုကြည်နိုင်ငံရေးလောကထဲရောက်ရှိလာပုံနဲ့သူမရဲ့ဒီမိုကရေစီအရေးလှုပ်ရှားမှုလို့ကိုဖော်ပြသွားမှာဖြစ်ပါတယ်။ဘိုးချုပ်အောင်ဆန်းဟာဒေါ်အောင်ဆန်းစုကြည်နှစ်နှစ်သားသမီးကလေးကလူကြံခံခဲ့ရတာကြောင့်ဒေါ်အောင်ဆန်းစုကြည်ဟာသူမရဲ့အဖေအကြောင်းကိုကောင်းကောင်းမမတ်မိခဲ့ပါဘူး။ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်အရရောက်လာတဲ့အခါသူ့အဖေရဲ့အချက်လက်တွေကိုရှာဖွေစုဆောင်ရင်းသူမရဲ့အဖေကိုကိုအကျိုးထက်တိုင်းပြည်အကျိုးကိုတည်ဆောင်သွားခဲ့တယ်။နိုင်ငံရေးခေါင်းဆောင်တဦးအဖြစ်အလွန်လေးစားကြည်ညိုခဲ့ပါတယ်။ဘိုးချုပ်အောင်ဆန်းရဲ့အနစ်နာခံပြီးရရင်နဲ့စိတ်ဓာတ်တွေဟာလည်းအောင်ဆန်းစုကြည်ရဲ့ခန္ဓာကိုယ်ထဲမှာစီစဉ်နေခဲ့ပါပြီ။ဒီမိုကရေစီစနစ်ကိုဖော်ဆောင်မှသာလွတ်လပ်တဲ့မြန်မာနိုင်ငံကိုထူထောင်နိုင်မယ်လို့နားလည်တဲ့ပေါ်ပေါက်တဲ့ဒေါ်အောင်ဆန်းစုကြည်ဟာ1988ခုနှစ်မှာပြည်သူတွေနဲ့ပူးပေါင်းပြီးဒီမိုကရေစီအရေးလှုပ်ရှားမှုဖြစ်ပြီးပြုလုပ်ခဲ့ပါတယ်။လွတ်လပ်ရေးဖခင်ဗိုလ်ချုပ်အောင်ဆန်းရဲ့သမီးဖြစ်တာကြောင့်မြန်မာနိုင်ငံပြည်သူတရက်လုံးကဒေါ်အောင်ဆန်းစုကြည်ကိုတခဲနဲ့ထောက်ခံအားပေးခဲ့ကြပါတယ်။ဒါပေမဲ့လည်းမြန်မာပြည်သူတွေရဲ့အရေးတော်ပုံဟာမအောင်မြင်ခဲ့ပဲစစ်တပ်ရဲ့ရေးရဲဆက်ဆက်ဖြိုခွင်းမှုတွေနဲ့အတူနိုင်ငံတော်ညီဝိုးပြပြရေးတည်ဆောက်ရေးအဖွဲ့နာဝတာလို့နာမည်ပေးထားတဲ့စစ်အစိုးရလက်အောက်ကိုကြာရောက်ခဲ့ရပါတယ်။နာဝတာအစိုးရဟာနိုင်ငံတော်တည်ငြိမ်အောင်ထိန်းသိမ်းပြီးတဲ့အခါဂျားဖြတ်ရွေးကောက်ပွဲကျင်းပပြီးအာဏာပြန်လဲပြီးမယ်လို့ထုတ်ပြန်ခဲ့တာကြောင့်ဒေါ်အောင်ဆန်းစုကြည်ဟာ National League for Democracy NLD ပါတီကိုစတင်တည်ထောင်ခဲ့ပြီးဒီမိုကရေစီအရေးစီးရင်လှုပ်ရှားမှုတွေစတင်ခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာပြည်သူလူထုညီညွတ်ဖို့နဲ့စိတ်အားတက်ကြွဖို့အတွက်နိုင်ငံအနှံ့မှာမိန်ခွန်းတွေဟောပြောပြီးစီယုံလုံးဆော့ခဲ့တာကြောင့်စစ်အစိုးရရဲ့မျက်မှောက်ချိုးမှုကိုစတင်ခံခဲ့ရပါတော့တယ်။ယူကောက်ပဲလုပ်ပြီးအာဏာလွှဲပြောင်းပြီးမယ်လို့ကတိပေးခဲ့တဲ့နာဝတာစစ်အစိုးရဟာအာဏာကိုရင့်မှုပြီးလက်နက်အားကိုနဲ့ဗိုလ်ချုပ်အုပ်ချုပ်ဖို့ကြိုးစားလာခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာငယ်စဉ်ကလေးကစစ်သားတွေလက်ထံမှာကြီးပင်းခဲ့ရတာကြောင့်သူမဖခင်တီထောင်ခဲ့တဲ့တပ်မတော်ကိုတယောစင်ကြည့်လို့တယောက်လည်းဖြစ်ပါတယ်။ဒါကြောင့်လည်းတပ်မတော်ကိုပြည်သူကရွှေချမုံတီတဲ့တပ်မတော်မဖြစ်စေဖို့စဉ်ဆက်မပြတ်ဖြောင်းပြပြောဆိုခဲ့ပါတယ်။တိုင်းပြည်အကျိုးကိုရှေ့ရှုဖို့လောက်ခဲ့မိတဲ့အမားတွေကိုတောင်းပန်ဖို့နဲ့လမ်းမကိုအချိန်မီရွေးချယ်ကစာရာတွေကိုပြုလုပ်ဖို့အောင်ဆန်းစုကြည်ကအကြံပေးခဲ့ပေမဲ့လေစစ်အစိုးရကတော့သူတို့ရဲ့မိုက်ဆက်ကိုဒါဆက်လက်ခင်းကျင်းနေခဲ့ပါတယ်။ဒီကောက်ဝဲမတိုင်မီကာလာတွေမှာဒေါ်အောင်ဆန်းစုကြည်ဟာတိုင်းပြည်အကျိုးရှိရှုပြီးစစ်တပ်နဲ့တွေ့ဆုံဆွေးနွေးညှိနှိုင်းကျင်ခဲ့ပေမဲ့လေနာဝတာဥက္ကဋ္ဌဖြစ်တဲ့ဗိုလ်ချုပ်ကြီးစောမောင်ကတော့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံဆွေးနွေးရေးကိုညှင်းဆန်ခဲ့ပါတယ်။ဦးနေဝင်ကနောက်ွယ်ကနေကြိုကန်ခဲ့ပြီးနာဝတာစစ်အစိုးရဟာလူငါးဦးထပ်ပို့ပြီးစုဝေးခွင့်မရရှိရဆိုတဲ့ပုံမှန်နှစ်မြင့်ဆောင်88ကိုထုတ်ပြန်ပြီး NLD ပါတီဝင်တွေကိုမဲဆွယ်စည်းရုံးရေးတွေမပြုလုပ်နိုင်အောင်တားမိခဲ့ပါတယ်။အာဇာနည်နေ့လိုနေ့ထူးနေ့မြတ်တွေမှာတော့လူ100ယောက်စီသာစည်းရင်ပေးပြီးကာရဝါပြုရမယ်လို့ချုပ်ချေကန့်သက်ခဲ့တဲ့အပြင်ပြည်သူတွေကိုလည်းနိုင်ငံရေးမလုပ်ဖို့အတွက်ညီမျိုးစုံနဲ့ချင်းချောက်ဟန်တာခဲ့ပါတယ်။နဝတာစစ်ဆိုရဟာသတင်းမီဒီယာတွေနဲ့လွတ်လပ်စွာပုံနှိပ်ထွက်ဝေခွင့်တွေကိုပိတ်ပင်ခဲ့သလိုနိုင်ငံရေးနဲ့ပတ်သက်တဲ့စာတမ်းစာရင်းတွေကိုလက်ဝဲသိရှိရုံနဲ့တည်းဖမ်းဆီးမှုတွေပြုလုပ်ခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာပြည်သူနဲ့တက်မတော်ကိုတွေးခွဲနေတယ်လို့စစ်ဆိုရကနိုင်ငံပိုင်မီဒီယာတွေကနေကြေညာခဲ့ပြီး NLD ပါတီဝင်တွေကိုလည်းပုံမှန်အမျိုးမျိုးနဲ့ဖမ်းဆီးထိန်သိမ်းမှုတွေပြုလုပ်လာခဲ့ပါတယ်။န
Nawada Soya ye Luyat diha, Tina Baga Nate Soya ye Luyat Tatang Po Suni Badine. Tamimele Don Sansujiha, Tukango, Tanane Tintane, Satashi Gurang, Jinko be shocked to a yere, and Mutamidia Pitaja, Tumaya Democracy in Makosolo Poro, Longwa Massinzake Babu. Nawada ye Digaya duha, and a deep Pitaja, Sit Soyaha, and a deep Badinessa Sandamalu Alongo, Missi Doubtal Jishu Kebari. Nawada Soyaha, Piru de Gulana Babi, a Jau Diana Ucho Nankedalo. Nangayi Padi de Gule, Lula Swa, Sion Queen, Sitan Lan Shao Queen never be here Babu. And a diet mess where Sion Yi's in Yule, a Mumu now Shakedalo, Taji and Pitta Mess Role, Piru de Gul Chain Chow Kepia Madine. Dilu Pino Muriha, Democracy San Chain Sanonine, Akani, Mulu Dons and Sujiga Taupia Kebimele. Sit so Yagaro Longwa, a Yumasai Kebabu. Dons and Sujidoha, a cat came Muson, Chain Chow Muson, Shinni, and Chagabe, a Tanda Yibi, Lame, Yuka, and Sango, Josa Kitabari. Tambigo, say the Namashi, Nawada, Sit so Yaha. Tanguya goes a ma, you got way, look at Bimele. You got way, Mayashi, and Nanti Badigo, and I live down with Big Gabe, Piru Sanago, Yam Yam Tintin, Yamway, Pugabari. Nawada Sit so Yaha. Tong Sansu Chibu, nay a jay tone, Nipom Yazwa, Tainte Kabi. Thank you, and I will be by Lawaji Okabari. Eddie Changa Sabi, Tong Sansu Jiha, do my yet legend that the Nazugo, nay a jay tone, da gong songa abi, the manning a democracy lansa halibi, the pipine, mimming like a warri. Tong Sansu Jiha, Tanguya goes at the Kunema, Kabat Ninja, you know where Suyashi Kabi may, nay a jay joke janibi, subwego, the young man Jim Shigaraja. Tumaya Taji Pitu, Alessandra Ariska, Tumakuza, Tayak Sagapio Kayabari. Tuan Sasujiha, Tumaya Kimone, Taniago, Bida, Sungha Gayabi. Tumaya Kimon, Kinsa Yoganet, Sumbati Marama, and Nama, she would be Nagabu. Tayo Mumat Lumyachin. Di Kamaro, Tuan Sasuji, the Borane, Nangayi Kayita Drigo. Tumaya Mingo Nigani, Gong Lok Timbia Toma Pipari. Tuan Sasujiha, Nangayama Nipamias on the Tanga to Pitta Epi. Our folks wrote the Garugani, Boyaga to Pitaja. The man Nangango and Nangan in Lube, Lulabi, the Amyata Mushi, Timo Gracie Nanga Pisses and Nets, and up in Jadu Pipare. Taja led on Sasujiha, Nangan Jama Shide to my Mitazune, Isis in the Tainan at Queen Yego Lalo Kabi, Tanguya Shisashi Kune, a Yigama Pawinga Pipare. Bojo Amsa yet the Milo Navy, the man Nangay Lula Yutaipuema, Kong Shang Nilo, Matendor, Wulu can you be, to Pagan yet Nangay and Winigo, Sakanga Pipare. Nama Biha, Mizi Mi Oza Gamone Api, Mibo Mi out the Yansa Tarile, Lone Portrait Ware Nangan the Nangan Pipari. Tilo Nangan the Nangaha, Kava, a singer's own Nangan singing there when Niragaro sing Macauzia Babe. Tuan Sasujiga, Nama Bi singing waiting near it, Jang Yingo, Jali and Masha, Yada Mapi, Sinjin Matong, a Pyong Hoyan, Lupo Bango Shira Made, Ile in Man Bin Jessie Jang Sure, Buddha the Arone, Ninai B, Don't Tap Jata Kevari. The man in a seer in the Yari Jingha, Sit Arash and Sunny Dog, Piosi Dagayari, Democracy Queen, Pianle Yashi Aung, Long Love that Duba Mumishijin. Gojin the Yane, Nanga Yi Saya, Sandin San Nonego, Yuin Piosi Darago Mapu Pinjin. Time Pisi Yago, Suyaza, Ting Chok Gandre Tajin. Dina Amyo Mine, the Mari Machida Ludigo, Kong Santin Hyajin, Asashi at Chapri Dog Pite, Luk Don Sansujiga, Don Da Kevare. Time he go to the Ludiaha, Pidu de go do happy melum of Pitame, Pidu de Gangjo, Minjit de Asevane, and ye, Samia Nine do that Pitane, look to answer Sujiga, can you tabare? Minjin de Aseva Suragaro, Bacon Sun Jejin, Gojin de Agamonje, Gojo Sunjin, Sita Pyong Machin, Jen Najin, Cho Chenjin, Amyama Twachin, A Jamma Patchin, D Kenjin, Pidu a logo, Massanjinjin, Sarido Web Pipare. Asuya de Yaha, the Chadrigo, Gentle Namada, Asuya look corn I'm up yippee. The Chadrigo, Nagway Pugame, so you know. Time do pitari, Yandu appear, Yanum Yungabare ma, Ted drink and map your day, look down since which you got so wari. Namabigo Uchodari Anashinriga, Democracy Sora, and now don't sound up your day. Namabiha, Democracy Sending Net Ganymu, she bullet, Sinjay Billy Shijare. The Gero, Democracy Sending Sora, Luda the Ujensigo, you the Liza Mushi, Sending Pite, Lusore, the Rawaha, Juzai, and Piapsin, and a team, Nimiate, the sheep, Nunes with the Kuba, Taja, Luda Raiha, Doria Lu Queen Yurigo, you the Liza Mushi, Democracy Lumu Sending Nera, Titan to Lipia Bari. Nangan Daraiha, but do go mat, Major Yabe, Go Loko E. Chenchen Lopi, Tint Nitan Satan Nangate, Pawamu, Lula Jabari. Tabi Mele, Anashi and Suyaha, Nangan Darigo, a deep in Yamashi to relook the mappy, Duru Lakotega Yilu, Dolo Don Malu Mark Lochenai, Loke Jabari.
ငါတို့ပြောရမယ့်ဘာမှဆောရကမတက်ဖဲလက်ခံယုံကြည်ရမယ်ဆိုပြီးလက်နဲ့အာကုန်နဲ့အတင်းဓမ္မကန့်သက်ချုပ်ချယ်ခဲ့ကြပါတယ်။အာနာရှင်ဤဟာတိုင်းပြည်ချစ်စိတ်မျိုးချစ်စိတ်အစရှိတဲ့ဇဂလုံးနေနဲ့လေသူတို့ရဲ့မတရားမှုတွေကိုတွေးယူတန်းယူဖုံးကွယ်ခဲ့ကြပါတယ်။ကျိုးကြောင့်မစင်ကျင်နိုင်ခြင်းရှိစကားနဲ့နောက်စကားမညီခြင်းပြည်သူလူထုနဲ့ကင်းကွာခြင်းတွေဟာအနာရှင်တွေရဲ့ဇယိတ်လက္ခဏာဖြစ်တယ်လို့ဒေါအောင်ဆန်းစုကြည်ကဆိုထားပါတယ်။လူဆိုတာဟာတဘဝအပြင်လွတ်လွတ်လပ်လပ်တွေးခေါ်ပြောဆိုနိုင်တဲ့တက်ရှိတရားတွေပါ။ဒါပေမဲ့လည်းအနာရှင်စနစ်ကိုတွတ်တုံပေးလိုက်တဲ့အကြောက်တရားတွေကြောင့်မြန်မာပြည်လူတွေဟာကိုယ့်ရဲ့ခံစားချက်တွေကိုဖုံးကွယ်ပြီးစိတ်စိတ်နေတတ်တဲ့ထမင်းစားတဲ့စရုပ်တွေလိုဖြစ်လာပါတယ်။အာနာရှင်စနစ်လက်အောက်မှာလွတ်လပ်စွာတည်ခေါ်လွတ်လပ်စွာပြောဆိုလွတ်လပ်စွာဆန္ဒထုတ်ဖော်ခွင့်ဤဆိုတာဘာတစ်ခုမှမရှိသလိုအသိပညာဗဟုသုတတွေမရှိအောင်လည်းနည်းမျိုးစုံနဲ့ပိတ်ပင်ထားခဲ့ပါတယ်။အာနာရှင်၏အသုံးပြုလေးရှိတဲ့နိုင်ငံတော်ညီဝင်ပြပြရည်ဆိုတဲ့စကားလုံးကညီဝင်နေရမယ်၊ဝတ်တွားနေရမယ်၊ပြီနေရမယ်၊ပြားနေရမယ်ဆိုတဲ့အဓိပ္ပာယ်ရှိနေတာကြောင့်လွတ်လပ်တက်ကြွတဲ့နိုင်ငံသားတွေဘယ်တော့မှဖြစ်လာမှာမဟုတ်ပါဘူး။မြန်မာနိုင်ငံအာဏာရှင်စနစ်ရဲ့အဓိကတရားခင်ကတော့အာဏာယူပို့ချုပ်နေဝင်တဲ့သူရဲ့လက်ကမ်းတုပ်စစ်တပ်ချုပ်ပဲဖြစ်ပါတယ်။တမရော်ဒါရီဆိုတာနိုင်ငံနဲ့ပြည်လူတွေကိုကာကွယ်ဖို့အတွက်လက်နက်ပေးအပ်ခြင်းခံခဲ့ရတဲ့နိုင်ငံဝန်ထမ်းတွေပါ။တမရော်ရဲ့တာဝန်ကပြည်လူတွေကိုအလုပ်ကျွေးပြုသူဖြစ်ပါတယ်။ဒါပေမဲ့မြန်မာနိုင်ငံရဲ့တမရော်ကတော့အာဏာကိုယူတက်တဲ့လူတယောက်ရဲ့ဩဇာအာဏာကိုဒါခံခဲ့ပါတယ်။ဦးနေဝင်၂၆နှစ်တိုင်တိုင်နိုင်ငံကိုဖျက်ဆီးခဲ့ခြင်းဟာပြည်သူအပေါ်သစ္စာမရှိတဲ့တမရော်ကြောင့်ဖြစ်ပါတယ်။နဝတာစစ်ဆိုရမျက်နှာပြောင်တိုက်ပြီးအာနာသိမ့်ခဲ့တာဟာလည်းပြည်သူအပေါ်သစ္စာမရှိလို့ပဲဖြစ်ပါတယ်။နိုင်ငံတနိုင်ငံလမ်းကြောင်းမှန်မှရည်တည်နိုင်ဖို့အတွက်လက်နက်ကင်ထားတဲ့တမတော်ဓာတ်တိုင်းလည်းပညာရှိဖို့လိုအပ်ပါတယ်။ဒီနေရာမှာပညာဆိုတာအတန်းပညာကိုပြောတာမဟုတ်ပါဘူး။ကိုယ့်လက်ထဲကလက်နက်ကိုဘယ်နေရာမှာတုံးတင့်နေဆိုတာကိုသိနာလေတဲ့ပညာကိုသာဆိုလိုပါတယ်။အတန်းပညာဘလောက်ပဲနှိမ်ချနေပါစေပြည်သူအကျိုးကိုဘယ်လိုထမ်းဆောင်ရမယ်ဆိုတာကိုသိနာလေရင်ပညာရှိပါတယ်လို့ဒေါန်ဆန်းစုကြည်ကဆိုပါတယ်။မြန်မာပြည်ရဲ့ဒီမိုကရေစီတိုက်ပွဲဟာစကရေကအနေနဲ့များတဲ့တိုက်ပွဲအနေနဲ့စတင်ခဲ့ပါတယ်။ကိုကျိုးစီးပွားအတွက်အာဏာကိုရတဲ့အနေနဲ့ကင်ဆယ်ထားမယ်။စစ်ကောင်ဆောင်တွေဟာဒီမိုကရေစီကိုလွန်လွယ်နေတော့ပေးမှာမဟုတ်ပါဘူး။သူတို့ရဲ့အာဏာတည်မြဲမှုအတွက်သူတို့လက်ထက်မှာလက်နက်တွေကိုအသုံးပြုပြီးလူမျိုးစုံတွေကာကွယ်ကြပါလိမ့်မယ်။ဒါကြောင့်ပြည်သူအလုံးဟာတတိရှိမှုစိတ်တန်းကြက်ခိုင်မှုအနစ်နာပေးခံမှုတွေနဲ့ရင်းနှီးပိဆက်မှုဟာကြောက်ရွံ့မှုတွေကနေလွတ်မြောက်ဖို့အတွက်ပြစ်ဆက်ကြိုးစားရမှာဖြစ်တယ်လို့ဒေါအောင်ဆန်းစုကြည်ကတိုက်တွန်းအပ်ပေးထားပါတယ်။ဒေါအောင်ဆန်းစုကြည်ဟာနိုင်ငံသားတွေရဲ့စံပြအဖြစ်စိတ်တချမ်းခိုင်စွာနှစ်ပေါင်းများစွာကြိုးစားလျက်ရှိနေစေဖြစ်ပါတယ်။ပြည်သူတွေဒါညီညွတ်မယ်ဆိုရင်မဝေးတော့တဲ့အနာဂတ်မှာမြန်မာနိုင်ငံနိုင်ငံသားတို့အားလုံးအတွက်ကြောက်ရွံ့မှုတွေကနေလွတ်မြောက်ပြီးဒီမိုကရေစီပန်းနိုင်ကိုလမ်းကင်နိုင်မှာအတည်ကြပါပဲလို့ဒေါအောင်ဆန်းစုကြည်ကဆိုထားပါတယ်။ညီကောင်ချုပ် Freedom for Fair စာဟုတ်ဟာသူရဲ့ဘဝတစ်ခုလုံးကိုကျိုးစွန့်အနစ်နာခံထားခဲ့တဲ့အာဇာနည်အမျိုးသမီးတယောက်ရဲ့အကြောင်းနဲ့အတူနှစ်ပေါင်းများစွာအာဏာရှင်လက်အောက်မှာရည်တည်နေခဲ့ရတဲ့မြန်မာနိုင်ငံရဲ့အကြောင်းတွေကိုပါလေ့လာဖတ်ရှုခဲ့ပြီးဖြစ်ပါတယ်။ဒီစာအုပ်ရဲ့ပထမခန်းမှာဒေါအောင်ဆန်းစုကြည်ရဲ့ဖခင်ဖြစ်တဲ့ဘိုးကျော်အောင်ဆန်းရဲ့ပထမမြန်မာပြည်လွတ်လပ်ရေးအတွက်ကြိုးစားခဲ့ရပုံတွေကိုဖော်ပြခဲ့ပါတယ်။ဒုတိယခန်းမှာတော့ဒေါအောင်ဆန်းစုကြည်နိုင်ငံရေးလောကတွေကိုစတင်ဝင်ရောက်ခဲ့ပုံနဲ့အာဏာရှင်စနစ်လက်အောက်မှာရုန်းကန်ခဲ့ရပုံတွေကိုဖော်ပြခဲ့ပါတယ်။နောက်ဆုံးခန်းမှာတော့ဒေါအောင်ဆန်းစုကြည်ရဲ့နိုင်ငံရေးအယူအဆနဲ့ခံစားချက်မှုတွေကိုဖတ်ရှုလေ့လာခဲ့ရမှာပဲဖြစ်ပါတယ်။စိတ်ဓာတ်ကြံ့ခိုင်တဲ့ဒေါအောင်ဆန်းစုကြည်ဟာနှစ်ပေါင်းများစွာဖိနှိပ်ခံခဲ့ရပေမဲ့လည်းသူမရဲ့ဒီမိုကရေစီအိမ်မက်ကိုမစွန့်လို့ပဲအခုချိန်တိုင်းဆက်လက်တိုက်ပွဲဝင်နေတဲ့လင်းသားစရာလူထုကောင်းဆောင်ကြီးတစ်ယောက်ပဲဖြစ်ပါတယ်။ Freedom for Faisal ရဲ့အနစ်စာချုပ်ကိုယခုလိုတင်ပြရင်အဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ကြောင်းပြောကြရင်ဒီမှာရင်အဆုံးသတ်ပါရစေရှင်အားလုံးကိုကျေးဇူးအများကြီးတင်ရှိပါတယ်ရှင်